နယူးယောက်ပြည်နယ်အီရီခရိုင်မှာခရိုင်မှာရှိတဲ့ Even မြို့လေးရအပြန်လမ်းမှာ Evans Lion ဆိုတဲ့စစ်ပြန်စစ်မှုရောင်းအဖွဲ့လေးရဲ့စိုင်းပုတ်လေးတွေ့လို့အမှတ်တရအမှတ်တမ်းတင်လာခဲ့ပါတယ်အမေရိကန်မှာစစ်ပြန်စစ်မှုတောင်းတွေကိုအလေးထားကြတယ်ပြည်သူကချစ်ကြပါတယ်ဘာလို့လဲဆိုတော့သူတို့ဟာတိုင်းပြည်ကိုကာကွယ်ဖို့နဲ့လိုအပ်ရင်ပြည်သူတွေကိုကူညီဖို့တတ်တတ်ပါပဲ